Okay. ဒီနေ့တော့ကျွန်တော် review မလုပ်ရရင်မနေနိုင်မှာဆိုလို့တဲ့ဖုန်းပါနေပြီးပို့ထားတဲ့ product နှစ်ခုကိုကျွန်တော် unboxing လုပ်ပေးမှာပါဆိုတော့ပြီးခဲ့တဲ့ရက်ပိုင်းကကျွန်တော် Google Pixel 8 Pro ကို review လေးလုပ်ပြီးသွားပြီး unboxing တွေဘာညာအကုန်လုံးလည်းလုပ်ပြီးသွားပြီဆိုတော့ဒီနေ့ Google ရဲ့နောက်ထပ်ဖုန်းတစ်လုံးရဲ့နိုင်တစ်လုံးရောကျွန်တော်ဖုန်းပါနေပြီးပို့ထားတယ်ဆိုတော့ပို့ထားတာကတော့ဒါအခုနောက်ပိုင်းထွက်တဲ့ဖုန်းဆိုတော့သိမှာပေါ့နော်အားလုံးလည်းဒီ Pixel Watch 2ရဲ့နောက်ပြီးတော့Google Pixel 8ပေါ့နော်ဆိုတော့ဒီနှစ်ခုကိုကျွန်တော်ပို့ထားပါတယ်ဆိုတော့ကျွန်တော်ဒီနေ့ review နဲ့ကူညီပေးထားတာတော့ဖုန်းပါနေပြီးကူညီပေးထားပါဒီ Pixel Watch ရဲ့အပြင်ကိုတခြား speaker တွေရောအများကြီးပဲဖုန်းပါမှာလိုချင်တာအကုန်ကင်မရာတွေပါသူရောင်းတော့မယ်လို့သိရတယ်ပေါ့နော်ဆိုတော့မှာယူလို့ရပါတယ်ဆိုတော့ဒီ watch ဒီ Pixel 8တွေဈေးနှုန်းအတိအကျသိချင်တာဆိုရင်တော့ဖုန်းပါ page မှာတွားရောက်မြင်မြန်ဆောင်စမ်းလို့ရပါတယ်ဆိုတော့နေ့စဉ်နဲ့အမျှငွေဈေးပေါ်မူတည်ပြီးဈေးနှုန်းအတိအကျကျွန်တော်မပြောနိုင်တာတော့ခွင့်လွှတ်ပါဆိုတော့ကျွန်တော်တို့ဒီနေ့ပေါက်စီတော့ကျွန်တော် comment မှာရေးပေးထားပါမယ်ဆိုတော့ကျွန်တော်ပြောနေရကြပါတယ် unboxing လေးစလိုက်ရအောင်ဒီ Pixel 8 ကလေးကိုအရင် unboxing လုပ်ပေးပါမယ်ဆိုတော့ Pixel 8 Pro ဖောက်ရတဲ့အရာနဲ့ဘာကွာသွားမလဲပေါ့နော်ဟာဒီကြောင်လေးကအမဲမဟုတ်ဘူးဗျ Hazel ဆိုတဲ့အတိုင်းပဲဘယ်လိုပြောမလဲဒီမှာမြင်ရတဲ့အတိုင်းလေးပေါ့နော်ဒီအယောင်လေးအစိမ်းရောင်ဘက်ကိုနည်းနည်းသွားတယ်လို့ပြောလို့ရမှာနော်အစိမ်းပြော့အစိမ်းဖြော့အစိမ်းပုတ်အစိမ်းရောင်ဘက်ကိုနည်းနည်းရောက်တဲ့အယောင်ပေါ့ဗျာဆိုတော့ထားပါတော့ဒါပေမဲ့လောလောဆယ်လက်ထက်မှာအဲ့လိုကင်လိုက်ရတဲ့အချိန်မှာ hand feeling ကတော့ compact phone ထုံးစံတိုင်းပဲမတရားမိုက်တယ်ကျန်တာတွေကတော့ကျွန်တော်တို့ဒီမှာ dongle လေးပါလာမယ် type C to C ကြိုးလေးပါလာမယ်ဒါရောဘာမှအသိဟိုနေမဖြစ်တဲ့ဟာတွေဆိုတော့ကျွန်တော်ဘာမှဟိုမထုတ်ပြတော့ဆိုတော့ဒီ Pixel 8 ကလေးကိုကျွန်တော် setup လေးတစ်ချက်လုပ်ကြည့်မယ်တကယ်တမ်းဒီနှစ် Pixel 8နဲ့8 Pro မှာလေကျွန်တော်ပုံမှန်လေးတွင် launch ကိုကြည့်တုန်းကတော့8 Pro ကအများကြီးပို့ပြီးတော့ feature တွေပါလာမယ်ထင်တာပေါ့နော်ပြီးတော့ခုနကမှကျွန်တော် comparison လေးနည်းနည်းသွားပြန်ကြည့်လိုက်တယ် iStore Google မှာသွားကြည့်လိုက်တဲ့အခါကျတော့တချို့နေရာလေးတွေလောက်ကလွှဲရင် Pixel 8မှာလည်းအရင် weight short ထားတာတော့မရှိဘူးဆိုတော့ပထမဆုံးအနေနဲ့ကျွန်တော် setup ပေးစလုပ်ကြည့်လိုက်အောင် hand feeling ကတော့ဟိုဒီ design อ่ะဗျာမြင်လိုက်တာနဲ့ဒါကျွန်တော်ဖုန်းအကြောင်းစိတ်ဝင်စားတဲ့သူတွေနေပညာနဲ့ပတ်သက်ပြီးစိတ်ဝင်စားတဲ့သူတွေဆိုရင်တော့ဒါ Google Pixel ဖုန်းတစ်လုံးမှတန်းတည်သွားပြီဆိုတော့ကိုင်းရတဲ့ hand feeling ကတော့နည်းနည်းလေး Pixel 8 Pro လိုမျိုးပဲနည်းနည်းလေးထူတယ်ဆိုတဲ့ hand feeling ကိုရတယ်ပြီးတော့ကျွန်တော်တို့ဟို Pixel 8 Pro မှာလေကျွန်တော်ခလုတ်မှားနှိပ်တဲ့ဟာလိုမျိုးပဲဒီကောက်မှာလည်းမှားနှိပ်အောင်မယ်လို့တော့ထင်တယ်ဘာလို့လဲဆိုတော့ button placement လည်းသူဒီမှာနည်းနည်းလေးလွဲနေသေးတယ်နောက်ပြီးတော့ OCD လည်းသူအောက်ဘက်နည်းနည်းလေးရောက်နေသေးတယ်ဗောနော်ခလုတ်ကလေးတွေကအောက်ဘက်နည်းနည်းလေးရောက်နေသေးတယ်ဆိုတော့ okay ကျွန်တော် setup ပေးတစ်ချက်လုပ်ကြည့်လိုက်ပါမယ်ဆိုတော့ဒီမှာ skip offline ပဲကျွန်တော် setup လုပ်လိုက်မယ်ပြီးမှ wifi ချိန်မယ်ဗောနော်ဆိုတော့ accept okay ဒါ running နဲ့ပတ်သက်ပြီးတော့ဒါကြီးလည်း skip လုပ်လိုက်မယ်ဆိုတော့ skip ကကျွန်တော်တို့လွယ်ကူရိုးရှင်းမြန်ဆန်စွာနဲ့ပဲပြီးသွားပါပြီ skip ပြီးမှာပေါ့အကုန်လုံး skip လုပ်လိုက်တာ okay ဆိုတော့အရင်ဆုံး display ပိုင်းမှာသူက site သေးသွားတယ် site သေးသွားရဲ့အလျောက်သူ့မှာလည်းဒါ Pixel 8 Pro နဲ့ကျွန်တော်ရှင်းလိုက်မယ်ဆိုရင် brightness ပိုင်းမှာသူကနည်းနည်းလေး2000 nits ဆိုတာမနေတော့မနေဘူးဗျာဒီ site ကလေးရထွက်တဲ့ဟာဆိုတော့ပေါ့ဟိုP brightness ဒီရမယ်နောက်ပြီးတော့ကျွန်တော် always on display ဘာညာအကုန်လုံးပါပြီးသား HDR 10နေလည်း support လုပ်ပြီးသားတခုတော့ရှိရဒီကောက်မှာကြတော့ဒီ ATPO 60Hz to 120Hz နှစ်မျိုးပေါ့နော်ဆိုတော့ကျွန်တော် Pixel 8 Pro လိုမျိုး 1Hz to 120Hz ရောမရတော့ဘူးဆိုတော့ကျွန်တော်အရင်ဆုံးinternet လို့တစ်ချက်ချိန်လိုက်မယ်ဆိုတော့ဒီလိုမျိုး combat ဖြစ်တဲ့ဘက်ကိုသွားတဲ့ဖုန်းတွေကလေကန်ရတဲ့ hand feeling မှာဟိုလက်တစ်ချောင်းနဲ့အလုပ်လုပ်ရတာဆိုတော့တော်တော်လေးအဆင်ပြေတယ်ကျွန်တော်ဒါကိုတော်တော်လေးသဘောကျရပါတော့ဆိုတော့တကယ်တမ်းကိုကကျွန်တော်တကယ် day to day usage မှာကြောက်လေ battery ကိုကျွန်တော်အရန်မှတ်နေလို့ဒါ combat ဖုန်းတွေပြန်မကင်ဖြစ်တာဒါပေမဲ့အခုကျွန်တော်ဟိုဖုန်းပြောင်းမယ်ဆိုရင်တော့ကျွန်တော် combat တစ်လုံးပြောင်းကင်ဖို့တော့အခုစဉ်းစားနေပြီပေါ့နော်ဆိုတော့ကျန်တဲ့ဒီ okay ဆိုတော့ကျန်တဲ့အပိုင်းတွေမှာဘာတွေ weight short ထားသေးလဲဆိုတော့ camera ပိုင်းပြ camera ပိုင်းမှာသူ weight short ထားရဲဆိုတော့ Pixel 8 Pro နဲ့ရှင်းလိုက်ပြောပါတော့ Pixel 8 Pro မှာကျွန်တော်ဒီ ultra wide ကို48 megapixel တိဖြစ်သွားပြီဒီကောင်လေးမှာကြတော့ကျွန်တော်တို့ ultra wide ကိုမနစ်က Pixel 7 Pro မှာသုံးပေးခဲ့တဲ့12 megapixel ultra wide eye sensor ပဲthat field of view တွေ aperture တွေအကုန်လုံးအတူတူပဲအဲ့ဒါကိုပြန်ထည့်ပေးထားတယ်နောက် tele sensor မပါတော့ဘူးပေါ့နော်အဲ့ဒါတခုတော့ရှိမယ်ဆိုတော့ကင်မရာဘက်မှာလည်းသူ weight လေးအနည်းငယ်ရောထားတယ် main sensor တော့အတူတူပါပဲ sensor size လေးပဲနည်းငယ်အနည်းငယ်ကွာလိမ့်မယ်လို့ထင်တယ်ဆိုတော့ကျွန်တော်ပုံလေးတွေရောဆန်းရိုက်ကြည့်မယ်ပေါ့နော်ပုံလေးတွေဆန်းမရိုက်ကြည့်ရသေးခင်ကျွန်တော်ဒီမှာသူ့ရဲ့ကင်မရာ feature set မှာဘာတွေ
ဝိတ်လျှော့ထားသေးတယ်ကျွန်တော်ထပ်ကြည့်ကြည့်မယ်အဓိကအဖြစ်ကျွန်တော်ထင်တာကတော့များသောအဖြစ်ဒီစပြီးတော့သူ update ပေးနေပြီပေါ့နော်ဆိုတော့ဒါကတော့ကျွန်တော် Google Play ကို sign in လုပ်ခိုင်းတဲ့အတွက်ကျွန်တော်တခါတည်းသိလို့ရအောင် sign in လေးလုပ်လိုက်မယ်ပေါ့နော် Okay အဲ့တော့ကျွန်တော် Play Store ဝင်ပြီးသွားပြီဆိုတော့သူ့ရဲ့ camera ကို update လုပ်လို့ရပါပြီဆိုတော့ try camera shortcut တဲ့ဒီဟာလေးကိုသက်စပြီးတော့အလုပ်တော့ခိုင်းပါနော် power button ကိုနှစ်ချက်နှိပ်ရင်သူ camera ထပ်လာမယ်ဆိုတဲ့ဟာပေါ့နော် Okay အဲ့တော့ဒီမှာအဲ့တော့ update for camera update လုပ်လိုက်ပြီပေါ့နော်ဆိုတော့ကျွန်တော်တို့အဓိက camera ဘက်မှာ feature တွေအနေနဲ့ဆိုရင်ကျွန်တော်ခုနကပြောပြပြီးလာတော့မသိဘူးဒီ pro move မရပါတော့ pro move မရရဲ high res မရရဲစတဲ့ဟာလေးတွေတော့ကျွန်တော်တို့သူ့လက်လွတ်ပေးရမယ့်ဟာလေးတွေ့ရနောက်ပြီးတော့ဒီ setting ကိုခုနအခု update လုပ်ပြီးမှပြောင်းမလာတော့မသိဘူးပေါ့နော် Pixel 8 Pro နဲ့သူမတူ Pixel 8 Pro မှာကျတော့ကျွန်တော် setting ဒီအောက်မှာပါတယ်ဒီကကျတော့ဒီ display ကနေကျွန်တော်တို့ဆွဲလိုက်ရင်သူ setting နဲ့ဝင်သွားတာပေါ့နော်ဆိုတော့ဒါအဲ့နဲ့ 8 Pro လုံးဝမတူပါလားဒါမှမဟုတ်ဒီ camera app ကို update လုပ်နေတော့မို့လို့ကျွန်တော်ဒီနောက်ဆုံးခုနဟို setting နဲ့မရသေးရလားတော့ကျွန်တော်မသိဘူးဘာကြောင့်လဲဆိုတော့အခုထိဒီမှာပေါ့နော်ဆိုတော့ဒီမှာမြင်တဲ့အတိုင်းပဲကျွန်တော် Pixel 8 Pro ကဒီတောင်းကနေဆွဲလိုက်ရင် setting လေးထွက်လာတယ်လीဒီမှာကျတော့ဒီမျိုး gesture နဲ့သုံးရတာဆိုတော့ဒါကတော့ဘယ်ချိန်ရောက်မှ update လုပ်ပြီးရင်အဆင်ပြေသွားမှာလားပုံစံပြောင်းသွားမှာလားပေါ့နော်အဆင်ပြေသွားမှာလားမဟုတ်ဒီဟာလည်းအဆင်တော့ပြေတယ် prepare နဲ့ update တော့လုပ်နေပြီပေါ့နော်ဆိုတော့ update လုပ်ပြီးရင်ပုံစံပြောင်းသွားမှာလားဒါမှမဟုတ်သူ့ရဲ့ Pixel 8မှာဟိုဒီလိုပုံစံ usage ကိုပဲသုံးစေချင်တာလားဆိုတော့ကျွန်တော်တို့ review ကြမှာပဲဆက်ပြီးတော့ပြောတာပေါ့နော်ဆိုတော့ download တင် update တဲ့ဒီမှာတခြား update တွေလုပ်နေမှာဆိုတော့ထားတော့အဲ့တော့ကျွန်တော် camera အခုလောလောဆယ် update မလုပ်ရသေးခင်ပုံလေးနည်းလေးတော့ဆန်းရိုက်ကြည့်လိုက်မယ်ဟောထားတော့ဘာမှအများကြီးပြောနေကြတော့ရှိမှမထင်ရောသူ့ရဲ့ Pixel ဖုန်းတွေပါလေရိုက်လိုက်တာနဲ့ Pixel look Pixel ဟိုနင်းတစ်ခုတီးတန့်ထွက်ထွက်တယ် macro ပိတ်ဟာမိုက်တယ်ဟာဒီပုံလေးလားကာလာလေးပါလေးနည်းနည်းထည့်လိုက်တော်တော်မိုက်ဟောပြပအောင်လုပ်လို့ရမလေးဆို camera update လုပ်နေတော့ဖုန်းကဒီအောက်ဘက်ကတော့နည်းနည်းလေးပူလာတယ်ပေါ့နော်ဒါလည်း Pixel 8 Pro မှာလည်းကျွန်တော်ပြောခဲ့ပါတယ် I don't know ဘာကြောင့်ပူမှန်းမသိဘူးလားပါလာအောင်ပြောခံလိုက်ရသေးတယ်သိပါတယ်ဘာကြောင့်ပူလဲဆိုတော့ဒီမှာ camera ပိုင်းတွေကလည်းမစိုးဘူးအဲ့တော့ကျွန်တော် audio ပိုင်းပြောမယ် battery ပိုင်းပုံပြောမယ် audio ပိုင်းမှာကတော့ stereo speaker ပဲလာမှာပဲဘာမှအများကြီးပြောနေစရာရှိမှာမဟုတ်ဘူးတစ်ချက်တော့စမ်းပြမယ်ဒါပေမဲ့ဟို unboxing Pixel 8 Pro unboxing တော့ပဲ Pixel ဟိုနေ့နေရာ ringtone ကဟိုနေ့တစ်ခုပဲ Apple ဘက်output speaker တစ်ခုပဲလာတာဆိုတဲ့ဟာပေါ့နော်ဟုတ်ပါတယ်ဆိုတော့ကျွန်တော်ရဲ့ဗီဒီယိုတစ်ခုကိုဖွင့်ကြည့်လိုက်မယ်ဗျာအဲ့ဒါဆိုရင် Apple speaker လာမလားသိရပြီဗျာGoogle Pixel 8 Pro ပေါ့နော်ဆိုတော့ Google ဖုန်းတွေဆိုတာကအလုံးလေးသိပြီးသားဖြစ်တဲ့အတိုင်းပဲအမြဲလို့ဆိုတဲ့ဘက်မှာအသားပေးလေးရှိတဲ့ဖုန်းတွေဒါပေမဲ့ဒီနှစ်မှာ Pixel 8မှာက Pixel 8 Pro ပေါ့နော်အဓိကအဖြစ်သူတို့ hardware ပိုင်းတွေပါ upgrade လုပ်လာတာလေးရှိတယ်ဘယ်နေရာမှာလဲဆို site သေးလို့လားမသိဘူး balance ဖြစ်တယ်တလားအတန်လေးတော်တော်လေးမစိုးပြီးတော့တခြားကျွန်တော် battery ဘက်မှာဆိုရင်လည်း Pixel 8 Pro လိုမျိုး50 mAh မပါတော့ဘဲနဲ့ 4575 ပေါ့နော်4575 mAh ပါလာမယ်နောက်ပြီးတော့အားသွင်းဖို့အတွက်ဆိုတော့ Google ရဲ့ပြောထားချက်အရာဆိုရင်တော့ကျွန်တော်တို့ 50% ကို30 minute နဲ့အားသွင်းလို့ရမှာပေါ့နော်ဆိုတော့ 100% အပြည့်ဆိုရင်တနိုင်ကျော်လောက်တော့ကြာမှာပေါ့နော်ဆိုတော့ Pixel 8 လေးကစိတ်ဝင်စားဖို့ကောင်းတယ်ကျွန်တော်8 Pro review ကပြောပြခဲ့တဲ့ Magic Eraser တို့ Audio Magic Audio တို့စသဖြင့်ပေါ့နော် Plastic တို့ Ambler တို့စတဲ့ feature တွေအကုန်လုံးလည်းဒီကောက်မှာရမယ်ဆိုတော့ဒီကောက်အတွက်ဒီရဲ့ breaker တစ်ခုဖြစ်နိုင်တာ telephoto မပါတာတစ်ချက်ပဲပေါ့နော်အဲ့တော့ telephoto မှာကျွန်တော် portrait ကို 2x နဲ့ရိုက်လို့ရလားတစ်ချက်ကြည့်လိုက်မယ် portrait ကိုportrait ကိုလည်းတော့ 1.5x က 2x ကနှစ်မျိုးရိုက်လို့ရတယ်ဆိုတော့ဒါလည်းမစိုးဘူးပဲOkay ဆိုတော့ဒီမှာကျွန်တော်တို့ဒီမှာ update လုပ်ပြီးသွားတဲ့အခါမှာ setting ကကျွန်တော်တို့ဒီအောက်ဘက်ကိုရောက်သွားပါပြီဆိုတော့ဒီလိုဖြစ်သွားပါပြီဆိုတော့ပုံစံပြောင်းသွားပါပြီဆိုတော့ဒီဟာတွေကတော့ကျွန်တော်အခုဒီမှာပေါ့နော်သုံးနေရင်းနဲ့ပဲဒီမှာဒီလိုပုံစံဖြစ်သွားပြီပေါ့နော်ခုနကဒီအပေါ်ကတက်လာတယ်အခုဒီအောက်ပေါ်မှာဖြစ်သွားတယ်ဆိုတော့ကျွန်တော်ဒါကတော့ပိုအဆင်ပြေတယ်ဘာလို့လဲဆိုတော့ကျွန်တော် setting ကိုလိုမျိုးချိန်နေတဲ့အချိန်မှာတခါလေးရိုက်လို့ရတာပေါ့နော် setting ရိုက်နေတဲ့အချိန်မှာ setting ချိန်လို့ရတာပေါ့နော် Okay အဲ့တော့ကျွန်တော်တို့Pixel 8 ကလေးကိုခဏဖယ်ထားပြီးတော့ Pixel Watch 2 လေးကိုကျွန်တော်တို့ unboxing လုပ်ကြည့်အောင်ဆိုတော့ဒီကောင်ကို unboxing လုပ်ဖို့ကျွန်တော်ပို့ပြီးတော့
နည်းနည်းလေးစိတ်ပိုလှုပ်ရှားတယ်ပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော် Pixel Watch 1တော့လည်းမဆန်းလိုက်ရဘူးဆိုတော့ဒီ Pixel Watch 2လေးကတော့ဘယ်လိုနေမလဲဆိုတော့ဟဲ့ဟောခွာတာတော့မှပဲဘယ်လိုဖြစ်လို့တန်ရောက်စင်မပြတ်ဘူးဖြစ်နေ ATE version ပေါ့နော်ထပ်ပြီးတော့ဝါဒီလိုပုံစံနဲ့လာလားခါမဖောက်ဘူးသေးဘူးဆိုတော့โอเคဆိုတော့ဒါဒီအောက်မှာကျိုးလေးလိုမျိုးဘန် watch band ကိုဆွဲထုတ်လို့ရတယ်ပေါ့နော်ဆိုတော့ဒီဘက်တစ်ဖက်ဆိုတော့ watch band ကနောက်တစ်ဖက်ဘာမှလဲဟာလောက်ကြပါဦးဟောဒါအပိုထည့်ပေးရဲ့တစ်ဖက်ဆိုတော့မလို့နောက်တစ်ဖက်ကမပေါဘူးလေဒီမှာတက်ပြီးသားပဲနည်းနည်းလေးတော့သူ့ရဲ့ display လေးကသေးတယ်လို့ပဲဟော 1.2 inch AMOLED display ပေါ့နော်ဆိုတော့ဒီမှာတခြားကျွန်တော်တို့အားသွင်းတဲ့ဟာပါလာမယ်ဆိုတော့ဒီမှာနိုင်အားသွင်းတဲ့ကြိုးပါလာမယ်ပေါ့နော် wireless အားသွင်းကြိုးလေးပင်တဲ့ဟာဆိုတော့ဒါ wireless တော့ wireless ဆိုပေမဲ့တခြားဟိုနေနဲ့အားသွင်းကြိုးရင်းနဲ့အလုပ်တော့မဖြစ်ဘူးပေါ့နော် wireless အားသွင်းကြိုးတိုင်းနဲ့အလုပ်မဖြစ်ဘူးဆိုတဲ့ပုံစံပေါ့နော်ဆိုတော့ okay ဆိုတော့ဒါလေးကိုဖယ်မယ်ဆိုတော့ weight ကတော့ပေါ့တယ်ဘန်ကိုပတ်ရတဲ့ပုံစံတော့ Apple Watch ပုံစံပဲဆိုတော့အရင်ဆုံးကျွန်တော်ဒီမှာ power ဖွင့်လိုက်မယ် okay ဘဲဟုပုံစံဘယ်လိုပြောရမလဲအလုံးပုံစံပြထိခိုက်မိနိုင်ခြေရာခိုင်နှုန်းနည်းနည်းလေးပိုများမလားမသိဘူးနည်းနည်းလေးတော့စိတ်ပူတာကိုပူတာပါကိုပစီမဟုတ်သူများပစီမလို့ပူတာကျွန်တော်Huawei Watch GT4 ဆိုရင်ကျွန်တော်ဘာမှသေးတော့နည်းနည်းသေးတယ်ကွာနည်းနည်းသေးတယ်နိုင်ယူချောင်းချောင်းပတ်တဲ့သူဆိုတော့နည်းနည်းသေးတယ်ဒီမှာလေဆိုတော့ပေါ်တာတော့တော်တော်လေးပေါ်တယ်လက်ထဲမှာလေးအရင်ဟိုနေဖြစ်မနေဘူးလောလောဆယ် power လည်းတက်မလာသေးဘူးပြီးတော့အကုန်လုံးဒီဘက်ဘေးတွေပါလုံးထားတော့လေကျွန်တော်စိတ်ပူတာတခုခုနဲ့တိုက်မိရင်ဒီဘေးတွေကွဲသွားမလားစိတ်ပူတာသိလားအဲ့ဒါနည်းနည်း short ရှိတယ်ဒါအောင်မှတော့ Corning Gorilla Glass 5နဲ့ cover လုပ်ပေးထားတယ်ပြောရပါတော့တို့ပြင်မဲ့တယ်စိတ်နည်းနည်းလေးပူတယ်ထားပါတော့ဆိုတော့သူ့မှာသုံးပေးထားတဲ့ chip က Qualcomm ရဲ့5100လားမသိဘူးသုံးပေးထားတယ်ဆိုတော့ဒီ chip တွေကလည်းကျွန်တော်တို့နဲ့အရင်ရင်းနှီးရဲ့ chip တွေတော့ဟုတ်မှမထင်ဘူးနောက်ပြီးတော့ Wear OS 4.0 နဲ့လာမယ် nice မစိုးဘူးပေါ့နော်ဆိုတော့ chip ကြောင်းပြောလို့ဒီ Pixel 8ကိုသတိရလို့ပြောလိုက်အောင်မယ် Pixel 8မှာလည်းသူက chip ကိုဝေးမလျှော့တာကို Tensor G3 နဲ့ပဲလာမှာဆိုတော့တူပဲကျွန်တော် iPhone 15 Pro Max နဲ့ iPhone 15နဲ့ဝယ်လိုက်ရင် chip ကွာခြားမှုရှိနေတယ်လို့မျိုး Pixel မှာတော့အဲ့လိုမျိုးမရှိနေဘူးပေါ့နော်5 minutes later ဖုန်းနဲ့ချိတ်ခိုင်းပြီokay ဆိုတော့ဘယ်လိုချိတ်ရမှာလဲလုပ်ပါအောင်ဒီမှာ watch app ပါမယ်ထင်တယ်လေ Google Apple နဲ့တော့ကွာတယ်ဒီလားအပူဝင်လေးပြောပြပါဘောနော် Apple ဖုန်းတွေဆိုရင် iPhone နဲ့ဒီလိုဘေးနားမှာထားလိုက်ပြီဆိုတော့ဒီမှာတန်းပြီးတော့ဒီမှာနိုင်ထွက်နေပြီချိန်မှလာဘာညာတန်းမိတာပဲသူ့မှာကြတော့နည်းနည်းလေးဒီမှာချက်ရမယ်နီးပေါ်လာပြီပေါ့နော် Pixel Watch app ကိုဖွင့်နဲ့ခုနကတူ this watch chain နဲ့ဆိုတော့ watch app ကိုဖွင့်ဆိုတော့ okay ဆိုတော့ဒီမှာ Pixel Watch app ကိုကျွန်တော်တို့မတွေ့သေးဘူးပေါ့နော်ဆိုတော့ဒီမှာ Google Play Service နဲ့ရှာကြည့်အောင်မယ်ဆိုokay ဆိုတော့ကျွန်တော်ဒီမှာ stock Android beta သွားနေပဲသူ့ရဲ့ WhatsApp မပါလာဘူးပေါ့နော်ဆိုတော့အဲ့ဒါလေးကိုကျွန်တော် download ဆွဲလိုက်မယ်ဆိုတော့ဒါလေးနည်းနည်း skip လုပ်လိုက်မယ်ဗျာကျွန်တော်ချိန်လိုက်တဲ့အဆင့်ကိုကြော်လိုက်မယ်5 minutes later ကဲ
watch app တော့ download ဆွဲပြီးသွားပြီပေါ့နော်ဆိုတော့ set up your new watch okay continue agree allow ဒီမှာပေါ်လာပြီပေါ့နော်ဆိုတော့ချိတ်ရတာဗျာဘယ်လိုပြောမလဲကျွန်တော်တို့ Apple Watch ဆိုရင်ရှင်းတယ်ဟိုနိုင်ဖွင့် power ဖွင့်လိုက်တာနဲ့ကိုယ်ဘေးနားမှာ iPhone ရှိနေမှာဆိုရင် iPhone မှာသွားပြီးတန်းပေါ်နေပြီနင်ချိန်မှာလားပေါ့နော်ဒါပေမဲ့ Google phone မှာကျွန်တော်စပြီးတွေးလိုက်ရတာတခုက Pixel 8 Pro မှာကျွန်တော်မထောင်းဘဲနဲ့ဒီ Pixel Watch app ကိုတွေ့တယ်ကျွန်တော်ထင်တာတော့သူ download မဆွဲရသေးတာဖြစ်လိမ့်မယ်ပေါ့နော် download ဆွဲပြီးတော့ပေါ်လာမလားမပေါ်လာဘူးလားမပြောတတ်ဘူးဒါပေမဲ့ first time experience မှာကျွန်တော်တို့ watch app ကို download ဆွဲရတယ် watch app ကို download ဆွဲပြီးတော့မှ Pixel Watch app ပေါ့နော်အဲ့တော့ download ဆွဲပြီးမှသူဒီမှာချိန်ခိုင်းတယ်ချိန်ပြီးတော့ဒီမှာ sign in ဝင်ခိုင်းတယ်ပေါ့နော် sign in ကတော့ကျွန်တော်ရဲ့ account နဲ့ပဲဝင်လိုက်မယ်ဆိုတော့ဒါဒီ account နဲ့ပဲထပ်ပြီးတော့ဝင်မယ်ဆိုတော့ continue on phone မှာပဲသူဆက်လုပ်ခိုင်းတယ်ပေါ့နော်ဆိုတော့ copy to your watch okay 5 minutes later oh watch ကိုထပ်ပြီးတော့ update လုပ်ခိုင်းတယ်ပေါ့နော်ဆိုတော့အရင် smooth တော့မဖြစ်နေဘူးကျွန်တော်စပြီး watch ကိုကြည့်ရတဲ့အဆင့် watch face တွေဘာညာ watch ရဲ့ဝင် click ခလုတ်တွေဘာညာနှိပ်ရတဲ့အဆင့်ထိရောက်ဖို့တော်တော်လေးကြာတယ်ပေါ့နော်10 minutes later okay finally Pixel Watch တော့ set up ပြီးသွားပါပြီဆိုတော့ကျွန်တော် skip လိုက်လို့ဒါဘယ်တော့မှမကြာဘူးပေါ့နော်တကယ်တမ်းကျွန်တော်လုပ်လိုက်ရတဲ့ process တွေကအများကြီးဒီဟာကိုကျွန်တော်ရိုက်နေတာကိုရက်လိုက်ရတယ်ရက်ပြီးတော့ဒီကောင်လေးကိုကျွန်တော် update လုပ်ရတယ် update လုပ်တဲ့အချိန်မှာသူကအားသွင်းရတယ်အားသွင်းတဲ့ခါကျတော့ဒီဟာ power ကြိုးတွေပါအကုန်လုံးကျွန်တော်ဖြုတ်ပြီးတော့အားသွင်းလိုက်ရတယ်ဆိုတော့အားသွင်းပြီးတော့သူက optimization ဆိုပြီးတော့ထပ်ပြီးတော့လုပ်တယ်ဆိုတော့ဒီမှာအခု test ကလည်းမပတ်ထားလို့လားမရပြန်ဘူးဆိုတော့ optimization လုပ်ပြီးတော့သူ restart ကြသွားတယ် restart ကြသွားတာတင်ဟိုအနည်းဆုံးမကြောက်ဘူးဆိုရင်တော့ကျွန်တော်ထင်တယ်3မိနစ်လောက်ထိတော့သူ restart တိုင်းရရှိရပေါ့နော်ဆိုတော့ခုနကကျွန်တော်power စားဖို့တဲ့အချိန်မှာကြာတာကကျွန်တော်အောက်ကလည်းပူနေသေးတယ်ဆိုတော့ကျွန်တော်အတွက်ဒီ Pixel Watch unboxing ကအရင်အဆင်ပြေ smooth မဖြစ်နေဘူးပေါ့နော်ဆိုတော့ first time experience မို့လို့လည်းဖြစ်ပါလိမ့်မယ်ဒါပေမဲ့ review ကြိုင်တော့ကျွန်တော်တကယ်ကြုံရသမျှအကုန်လုံးပြောပြသွားမယ်ပေါ့နော်ဆိုတော့အခုလောလောဆယ် watch face ကိုဒီမှာ watch face နေရပိုင်းနဲ့watch နဲ့ဒီဟိုနေ့နဲ့ဟာလဲ disconnect ဖြစ်နေပြန်ပြီဆိုသူပဲ update လုပ်ပေးလိုက်တဲ့နိုင်ကြီးက reset ချသွားတော့ disconnect ဖြစ်သွားတယ်ပြီးတော့ဒီမှာမြင်တဲ့အတိုင်းပဲနည်းနည်းလေးခုနက touch မရမျိုး400မျိုးဖြစ်သွားတာပေါ့နော်ဆိုတော့ဒီမှာ notification အောက်ကနေဆွဲမယ်ရပြီအပေါ်ကနေဆွဲမယ်ဆိုရင်ကျွန်တော် setting နဲ့ဝင်ခိုင်းမယ်ရပြီဘာတင်ဦးမှာလဲဒီဘက်ဘေးကဆွဲမယ်ဆိုရင်ကျွန်တော်တို့ဒီမှာ app တွေပေါ့နော်ရပြီပေါ့နော်ဆိုတော့ရပြီဆိုတော့ဖုန်းနဲ့အခုဒီမှာပြန်ပြီးတော့ disconnect ဖြစ်သွားပြန်ပြီconnected ဖြစ်သွားပြီ finally ရပါပြီဆိုတော့ဒီ Pixel Watch 8ကိုအခုကြည့်နေတဲ့သူဒါကျွန်တော်ဒီဗီဒီယိုဖြတ်လိုက်လို့ edit ဖြတ်လိုက်လို့နည်းနည်းမြန်သွားလိမ့်မယ် setup လုပ်ရတာကျွန်တော်အချိန်တော်တော်လေးပေးရတယ်ပေါ့နော်နောက်ပြီးတော့ဒီမှာအားသွင်းလိုက်တာ watch က setup လုပ်တဲ့အချိန်နဲ့တွားတိုက်နေရဆိုတော့ပူသွားတယ်ဆိုတော့ setup လုပ်ရတဲ့ experience ကတော့အမှန်တိုင်းပြောရရင်တော့နည်းနည်းစိုးတယ်ဗျဆိုတော့ကျွန်တော်တို့ဒီနေ့ဒီ Pixel 8နဲ့ဒီ Pixel Watch 2 unboxing တွေအောင်ဒီလောက်ပဲဆိုတော့ဒါ edit version ဖြစ်တော့ကျွန်တော်ဖုန်းပြောလို့ရလားဒီnotification တွေမြန်မာလိုဝင်လာဆိုတော့ကျွန်တော်တို့ review ကြမှာပဲပြန်ပြီးတော့အကုန်လုံးအသေးစိတ်ပြပြပေးသွားပါမယ်